Minaja Breda Mialome, Mingla Avia, Minaja Breda Miadra, same with Zazia, Nubina, Jonga, they go, Dinima, Breda Miadra, Satin, your dinner, Page Maracamia. Dinima solution, not a Breda de go, Nubina, but that a poet a canary net do, Nubina, the Unet, Dress of Mimi and Tari, and I've you can not cool, let's use Zaja, my pipare, Belu Jonga, Pimelis or our Akube, Shoes Hajibaumia. ပရိသတ်များအတွက်အရင်ဦးဆုံးတင်ဆက်ပေးခြင်းနဲ့ပွဲခန်းနာဆိုလို့ရှင်တော့တငယ်ရုပ်ရှင်စကားကြီးကရဝတ်ပေးတဲ့ခန်းနာနဲ့အတူမျက်နှာတွေတရုပ်ဆောင်ကြော်ထက်ကိုစာနယ်ဇင်းမီဒီယာများထံမှာမိတ်ဆက်အနန္တနဲ့ပွဲခန်းနာပဲဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့ပါဒီခန်းနာနဲ့ပတ်သက်ပြီးတော့ဒါခင်ရဲ့သနာဥက္ကဋ္ဌနဲ့ပရိသတ်တွေအတွက်ပြည့်ပြည့်စုံစုံတင်ဆက်ပေးသွားမှာပါ
အခုရနာရောရရှိနေနေရာကတော့လိုဘိုတဲဟိုတယ်ရရှိနေတာပါဒီနေ့မှာရေကုတ်တင်ဆက်ပေးသွားမှာကတော့အောင်ခင်မင်းရုပ်ရှင်ထွက်လို့ရရနေပြီးတော့ပွဲရရုပ်ရှင်စကားကြီးဖြစ်တဲ့တငယ်ဆိုရရုပ်ရှင်စကားကြီးရဲ့ကတော့ပြပွဲအခမ်းအနားတစ်ခုတင်ဆက်ပေးကြပါရှင်ဒီစကားရဲ့မှာဆိုတော့တေးဥဆောင်များအနေနဲ့ကဝါရှင်တေးဥဆောင်နဲ့အများကြီးပုံဝင်ထားပြီးတော့တေးဥဆောင်တဲ့ငွေကျယ်ဝင်းတဲ့အနေနဲ့
ုခတ်မာတယ်ဝင်အောင်မယ်နော်ပရိသတ်များရှင်အခုရနာခမရေကိုရောက်နေပါပြီပရိသတ်များအတွက်မကြခင်မှာတငယ်ဆိုတဲ့ရုပ်ရှင်စကားကြီးရဲ့ပတ်သက်တဲ့ character တွေနောက်ပြီးတငယ်ဆိုရုပ်ရှင်စကားကြီးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆက်လက်ပြီးတင်ဆက်ပေးပါမယ်ဆက်လက်ပြီးကြည့်ရှုအားပေးပါအောင်ရှင်စကားတော့အောင်ခင်မင်းကကျွန်တော်ကန်းလန်းလာတာပေါ့အောင်ခင်မင်းကန်းလန်းလာပုံကတော့အကိုနဲ့မပေါ့ကိုစီသူနဲ့ဒေါက်တာခင်တီရာကြီးကဒီ production ရဲ့ပိုင်ရှင်တွေပေါ့နော်သူတို့ကနေမှမြန်မာ idol ရဲ့ပြိတ္တတွေပါအဲ့တော့သူတို့ကနေမှဒီဇက်ကိုတခုရတဲ့အတွက်ဒီဇက်နဲ့လိုက်တဲ့လူကိုရွေးပြတဲ့ခါမှာကျွန်တော်ရွေးပြတာပါဟုတ်တကယ်ဆိုတော့ကျွန်တော်ရဲ့ဒီ senior အမ3ယောက်ဖြစ်တဲ့ဟိုမဆိုးကြီးမခိုင်မခိုင်လေးရဲ့3ယောက်ကိုကျွန်တော်ကတက်ရောက်ထဲနဲ့မတူတဲ့ဟို fashion design တွေပါရင်းနဲ့ပေါ့နော်ကျွန်တော်နေမှာချင်းကန့်ပါပါခင်ဗျာဒါအဲ့ဒါကြောင့်ဟိုတငယ်ဆိုတဲ့ပုံစံဖြစ်သွားတာပါညီမကဒီပေါ်ကိုကျော်ထအောင်ရဲ့ဟိုကောင်မလေးပေါ့နော်ရေးစားပေါ့သူနေရာနေပြီးတော့ဒီရဲမေပေါ့ရဲမေဟို character ပေါ့ရဲမေဆိုဒီအပြိုကြီးတွေနဲ့ကိုကျော်တောင်ရဲ့ဇလန်းတွေညီမလိုက်ပြီးတော့ရှင်းပြတဲ့ character မျိုးပေါ့ဟုတ်ကိုကတော့အမေကိုချစ်တယ်ပေါ့နော်အမေရဲ့တဝီကြီးရောသားပေါ့ဒါပေမဲ့မိန်းမကိုလည်းအဲ့လိုမျိုးပေါ့ကြောက်ရတဲ့အဟာမျိုးပေါ့နော်ဟိုအမေနဲ့မိန်းမကြောင့်မှနည်းနည်းလေးကတိကောင်းဖြစ်တဲ့ character ပေါ့ဒါကတော့ဟာတလေးပါပဲဒီကပရိသတ်များရှင်တငယ်ဆိုတဲ့ရုပ်ရှင်ဇာတ်ကြီးကတော့မကြခင်အချိန်တော်တည်းမှာပဲစတင်ရှိုက်ကူးသွားမှာဖြစ်ပြီးတော့ရန်ကုန်မြို့မှာပဲရှိုက်ကူးမှာဖြစ်တယ်လို့သိရပါတယ်။တငယ်ဆိုတဲ့အတိုင်းပဲပရိသတ်တွေကမှရေပန်းစားနေတဲ့ဒီဇာတ်လုံးလေးဖြစ်ပြီးတော့ဒီဇာတ်ရဲ့မှာဆိုရင်လည်းဟာတာပုံစံမျိုးလေးနဲ့ရှိုက်ကူးသွားမှာဖြစ်ပါတယ်။ပရိသတ်တွေအတွက်လည်း message တစ်ခုခုခြံထားခဲ့နိုင်တဲ့ရုပ်ရှင်ဇာတ်လို့လည်းထင်မြင်ပြပါရဲ့ရှင်။နောက်ပြန်မှာကောင်းတဲ့အစီအစဉ်ရနေပြီးတော့ထပ်မံပြီးတော့ဘယ်လိုအကြောင်းအရာတွေဘယ်လိုပွဲခန်းတွေထပ်မံတက်ဆက်ပေးသွားမလဲဆိုတာဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်။